အာတက်နေတခုတခါမှမကြုံစဘူးကြုံရပါပြီမလိုက်နဲ့မလိုက်တက်လာမတို့စိတ်မကောင်းစရာပဲကဲဒါတော့မြင်တွေ့ရတဲ့အတိုင်းပါပဲအိုးဟာဘွတ်တရားကျန်းဒူးကောင်းလောက်ကိုခြံခဲ့တာဟာနေပြီပြီအာကျောင်းကိုဖုန်ကျိုးစားတာဖွေရုံနဲ့ဘောကလာလာရောရှိရဲ့ဟုတ်ပါဒူးကောင်းကိုထောက်နေပြီအမလေးမနေယုံကဟာကဲအေးဟိုပျောက်ကြမယ်နော်ပျောက်ကြမယ်လို့ပျောက်ကြမယ်လို့အကားတွေရောအကုန်စုပ်ပြတ်တက်ကုန်ပြီဗျာကြည့်ကြပါဦးအော်တော်ဝဲလားမရတော့ဟမ်ဒါရပါဘာပြန်ဖြစ်ဖို့ဆိုတော့ပြန်တော့အိုးဒီရမရှိတဲ့ကြာဒီရပါအကုန်လုံးပွင့်ထွက်ကုန်တာပဲဒါပေမဲ့မင်းဆိုင်လားဘသူဆိုင်လို့မင်းဆိုင်လားအိုးသွားပါပြီသွားပြီမဟုတ်ပါမှာဆိုတာခေါင်းမိုးနဲ့ရေနဲ့ရေပြင်နဲ့အညီဖြစ်နေပါလေဟမ်တက်တဲ့နဲ့တကူတခါမှမကြုံဘူးဒီလောက်ထိအဖြစ်အကျိုးကဲအော်ဟိုးဟာပါလေ